ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များရှင်ယခုချိန်ခါဟာမင်္ဂလာညချမ်းချိန်ခါဖြစ်တဲ့အတွက်ပရိသတ်များအားလုံးလည်းဓမ္မတိညာများတစ်နှစ်တည်းတစ်နှစ်ပို့လို့တိုးပွားနိုင်စေရန်မြတ်စွာဘုရားရဲ့တရားတော်များကိုပြန်လည်လို့တစဉ်မျှဝေပေးသွားမှာပဲဖြစ်ပါရယ်ရှင်မြတ်စွာဘုရားစဟောပုံလေးဒီတုတ်တန်လေးကအလုံးမှစနစ်တကျဟောတာနိဒိနိဒိတိပူရိသောခံပီရိဩဂန်တိတေအဋ္ထေကိစီသမုပ္ပန်နေအဋ္ထာယမေဘဝိတတိလောကမှာတဲ့ဥစ္စာပစ္စည်းလေးတွေပိုလာပြီဆိုလို့ရှိရင်လူတွေဟာရွှေတို့ရွှေစားငွေတို့ငွေစားလေးတွေအဖြစ်ဖန်တီးပြီးတော့အိုးလေးတွေထည့်ပြီးတော့ရေထွက်လောက်သည့်အထိနှက်အောင်မြေကြီးကိုတူးပြီးတော့နောင်အနာဂတ်အတွက်အမှုကိစ္စတစုံတရာကျုံးလာရင်အထောက်အကူရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့မြုပ်နှံသိမ့်စီထားရတယ်တဲ့ဒါဒီကထာလေးရဲ့အဓိပ္ပာယ်အချင်းချုပ်လေးပဲပြောနော်ဂါထာ16ဂါထာတောင်ရှိရာဇာတော်ဝဒုရုဒ္ဒတသောရတပိလိတတဝအိနတဝပမောက္ခယဒုဝိခေအဘရတုဝဧတဒဋ္ဌာယလောကတမေနိဒီနာမနိဒီယတိဗဂရိရွှေအိုမြုပ်တာတောင်ရည်ရွယ်ချက်ကိုမြတ်စွာဘုရားထည့်ပြောတယ်နော်ဘယင်နေရကိုယ်အနိုင်အထက်နှိမ့်ဆက်ဖန်းစည်းတဲ့အခါမှာဒီဥစ္စာပစ္စည်းလေးနဲ့လွတ်မြောက်အောင်လုပ်ဖို့ဟုတ်လားတခိုးရမြတွေနှိမ့်ဆက်တဲ့အခါမှာဒီဥစ္စာပစ္စည်းလေးနဲ့ချမ်းသာအောင်လုပ်ဖို့နော်ကျွေးတွေဘာတွေတင်တဲ့အခါမှာပြန်ပြီးတော့ဒါလေးကိုထုတ်ပြီးတော့ဆက်ဖို့နော်အငတ်ဘေးတွေဘာတွေကြုံတဲ့အခါမှာနော်ဒါလေးကိုအာကိုအာရာပြူဖို့နောက်ဆုံးဘလို့ဘေးဘလို့ရန်ဘလို့အန်တယ်မျိုးကိုမဆိုဒီဥစ္စာပစ္စည်းလေးကိုပဲအမိပြုတ်ပြီးတော့ဖြည့်ရှင်းနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လောကမှာလူတွေဟာမြုံနံသိမ့်စီကြတယ်တဲ့ဥစ္စာပစ္စည်းကိုနော်အဲ့ဒီမှာဘာဆက်ပြောလို့ဆိုတော့တာဝတုနေတော်တန်တော်ဂံဘီရေဩဂန်တိတေနတ္တဘောတပ္ပရာဧဝတတ္တတံဥပကရှတိဥပကပတိအဲ့ဒါလို့ရည်ရွယ်ချက်တွေနဲ့ဘလို့ပဲဥစ္စာပစ္စည်းကိုမြုပ်နှံထားတော့လဲပဲကိုမြုပ်နှံသိသိထားတဲ့ဥစ္စာပစ္စည်းဟာကိုအသုံးချခြင်းလဲချမယ်အသုံးချခြင်းမှလဲချရလိမ့်မယ်တဲ့ဆိုလိုတာကကိုအတွက်အကျိုးရှိခြင်းရှိမယ်အကျိုးရှိခြင်းမှလဲရှိလိမ့်မယ်တဲ့ကိုသိမ့်ထားတာဆိုပေမလို့ကိုပြန်သုံးကိုပြန်ပြီးတော့သုံးခြင်းမှလည်းသုံးရမယ်သုံးခြင်းလည်းသုံးရမယ်မသေးကြဘူးလို့ပြောတာပဂရိဥစ္စာပစ္စည်းတွေမြုပ်နှံထားတာကိုမျောလင့်ထားတဲ့အတိုင်းနောက်တစ်ချိန်မှကိုသုံးခြင်းလည်းသုံးရမယ်သုံးခြင်းမှလည်းသုံးရမယ်မသေးကြဘူးဆိုတာကိုအရင်ထောက်ပြတာဘာဖြစ်လို့သုံးခြင်းမှသုံးရမယ်လို့ပြောရတာလဲနိဒီဝါဌာနဆိုရည်တင်ညာဝတ္တဝိမုံရှိတိနာဂဝါပဏာမေတိယက္ခဝါပိဟာရန္တိနဲ့နော်ငါဘယ်နှမြမြုပ်ထားလဲမသိဘူးလို့ကိုရဲ့တင်ညာအမှတ်တွေကဖောက်ပြန်ပြီးတော့တကယ်တူးတော့မယ်ဆိုတော့ဘယ်နှသွားတူးလို့တူးရမှာမသိဘူးချို့ရှိတယ်ဟုတ်လားနော်အသိနေမှားပြီးတော့မြေကြီးတဲ့မြုပ်တာပြောနေအိမ်သိမ့်ထားတာတော့တခါလေးရှားမတွေ့တာရှိသေးတယ်နော်အဲ့လိုတင်ညာဖောက်ပြန်ပြီးတော့ရှားမတွေ့တာရှိနိုင်တယ်နာဂဝါပဏာမင်တိယက္ခဝါပိဟာရန်တိနဲ့ငကားတွေကနေရာရွှေ့တာတွေလည်းထူးထူးဆန်းဆန်းဖြစ်တတ်တယ်နော်ဘီလူးတွေကနေရာဖျောက်ပြစ်တာလည်းထူးထူးဆန်းဆန်းဖြစ်တတ်တယ်အပိယဝါပိဒါဒဥဒရန္တိအပတ္တောယရာပုညခေဟောတိတပ္ပမေတံဝိနတတိတယ်နော်ကိုမချစ်ကြတဲ့ကိုအကျိုးကိုမလိုလားကြတဲ့ကိုသားသမီးတွေကိုရဲ့အမွေခံတွေအဲ့ဒါတွေကကိုမသိအောင်ကိုမြုံနှံထားတာကိုတူဖို့ပြီးတော့ယူသွားရင်လည်းအဲ့ဒါကိုသုံးရမှာမဟုတ်ဘူးတဲ့နောက်ဆုံးမြတ်စွာဘုရားဘာကိုအကြောင်းပြတယ်ဆိုတော့ယရာပုံရခယောဟောတိတပ္ပမေတံဝိနတတိနော်ဒီဥစ္စာပစ္စည်းကိုသုံးဆောင်ခွင့်လို့ဆိုတဲ့ကုသိုလ်အရှိန်ကလေးကုံသွားရင်လည်းပဲအဲ့ဒီဥစ္စာပစ္စည်းဟာအကြောင်းတမျိုးမျိုးနဲ့ပျက်စီးသွားတယ်တဲ့ဒါလေးကတော့သတိထားစရာကောင်းတယ်နော်ဘုံတို့ဥစ္စာပစ္စည်းဆိုတာကပြေစုံပံကံအကြောင်းတရားပေါ်ကြီးမူတည်တာမဟုတ်ဘူးဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းမပြည့်စုံခြင်းသုံးဆောင်ရခြင်းမသုံးဆောင်ရခြင်းဆိုတာအတိတ်ကံပေါ်မှာလည်းမူတည်နေတာရှိတယ်ဒါကြောင့်တို့မြင်နိုင်ခဲ့တယ်ပေါ့နော်အခုအဲ့ဒါကိုမြတ်စွာဘုရားထောက်ပြတာယရာပုံညခယောဟောတိတပ္ပမေတံဝိနတတိအကျဉ်းအခါမှာကောင်းမှုအရှိန်ကုန်တယ်ထိုအခါမှာဥစ္စာပစ္စည်းဟာပျက်စီးတယ်ဒါတော့မြတ်စွာဘုရားရဲ့တပ္ပယုတ္တဉာဏ်ကိုယုံကြည်သောအဖြစ်ဘုံဘုံတို့လက်ခံရမယ်ပေါ့နော်။ဘာလို့ကောင်းမှုအရှိန်ကြီးကုံတာမကုံတာကိုသိနိုင်တာမှမဟုတ်တာကိုဒါပေမဲ့ဒီလိုတွေဖြစ်တတ်တဲ့သဘာဝတရားဆိုတာဒါမျိုးလဲရှိတယ်ဆိုတာကိုဘယ်သူမြင်တော့မြတ်စွာဘုရားမြင်တယ်ဒါကြောင့်ထည့်ဟောတာဟုတ်လား။ယရာပုံညခယောဟောတိတပ္ပမေတံဝိနတတိကောင်းမှုကုံတဲ့အချိန်မှာဥစ္စာပစ္စည်းဟာပျက်စီးတယ်တဲ့။ငါဟာလို့လှုပ်ထားတော့လည်းပဲငါသုံးခြင်းမှသုံးရမှာဆိုတာကိုလည်းမှတ်ထား။ဟုတ်လား။အဲ့ဒီအမြင်ကောင်းကောင်းမရှိဘူးဆိုရင်အဲ့ဒါအများကြီးပျက်စီးတဲ့အခါမှာကြေကွဲရတတ်တယ်။ငါဟာဆိုတိုင်းလည်းငါသုံးခြင်းမှသုံးရမှာနော်။ဟုတ်လား။ငါဟာဆိုပြီးတော့ငါတကယ်သုံးရတာတော့ကောင်းမှုတစ်ခုပဲရှိတာ
Jangan ada bahamiu mama teja. Bangsa tuha sudah oleh kuah tahun yang tahun bilai dah ni. Kuah sudah oleh tu tahun yang tahun mahbo. Di dalam ni dia nali ya, mahu lah. Kalau ni soal dia logi usah biji mula mahbo. Jen logi dah usah biji, dama usah biji mula jen ya dambu bolu mahbo. Logi usah biji mula jen ya cuyen je keliru jen tau piar. Ni soal dia. Nah, kuah tahun yang me. Kau dah dekai joshi memnyonya je, ni masa belok jauh. Nah, panjangnya malu. Jadi ada ni nanti le, nanti yang mana demi nasa ni itu ni doh di itu yang puri tadawa. Nah, loga mah nyansi jari, nyansi wala lude. Nah, di kudo kamu di kudo usah bisi gomnyo nanti sibu suraga. Aci kan, mama kanga nali le, nyali le sibu lude. Hula, kalau nyansi jari jauh jauh memang belum pukul mew mesu. Tuduh lewat mungkin nanya le, tensi jalan, naga je itu, bagus mungkin tensi lo. Jadi, dana, nati, lina, tanya mina, demi nasa, dana ye, tila ye, tanya ma ye, dema ye lo. Kudo suwe ulim mungkin suapaya nyombia. Kudo alung, ni cula le, tilu, tilim mule mabe, jongwe ne. No dana sura baru, pegang sanjera, lurana alung nale jalan, tila sura. Si alam lain pun ada kau nego sahun di dalam tinggi na, hula. Naya masuk dah temati u pula lu nale ame siya tinggi muk, hula. Dema sura ka, darui ya ma ya bangji ya dema tuah siya senji je, siya senji je sura. Aman kan tima sika senji la, senji le sura lupa doa moha mepsede ni thali u pula. Lupa doa moha sura, aman mati le cina ma lupa doa moha jang ala sura mepsede. Aman tiada penyiasi, lupa doa moha, macam siapa? Ada dema sura, bahu jinjona dong sura. Seko jenji zire penyiasi jinjona. Aman tiada nih seka jenji lah, jenji le sura jaga doa moha macam siapa? Biola. Hula, solo naine, tadawari boma kongjo chana gu lula le seita naine. Hula, aman tiada tabo si le, dalih dia baru jenji muiye, no cuyal lah keliru. Hula. Tajam dema sudah bagus jiwa dalam sura penyahu jiwa lah. No, seudah ni ya canggu tiada penyahu terap jawa lusi. Anissa gu tiada penyahu, Doka gu tiada penyahu, Nada gu tiada penyahu. Tiga lima gu tiwi sura ini penyahu atau tipe. Hobi lah. Ada suai uban yang mewah, lemyo, dana ye, tila ye, tamadi ye, penyahu ye. Ini suai uji lelong gu nyansi jalan jauh jauh amai mabalu lumiu mesu. Tulah we naga jigo mewah dua biro, pulau to apa sih, yunan tingsi jar eh, alu biro biro mian suapaya ga, eri kudo kamu suwe uyi lelau ye suai tadi go mian suapaya selab biro adhiji lipiro le, eri suwe uyi lelau ga belu suan tadi siaro, tulah ya tabawa ga belu lo, ido ni ido ni ido azion duga miko bahaya kemni itu ida araya kesedi, aku laude ya go yang tobiar le. Adalah yang nanti si dahre dana tila temari pienya kudo suwe uji lelongha yang nanti si dah bisuin asyo anu kami kore asyo le turubaru gam maomnya apa turubaru ye naincenau makanyau suluraga naincep jubiro di kudo suwe u lelongne pada biro yasi mecanau turu majunaimu, hola teni apa sih betul ye naincenmu omnya mugo ma makanyau Bila baru, anu kami kau le, anu kami kau sura. Tersa si le, kau ne asem asem amye, kau tanda matu amye dah si le sura pula. No, anu, anu kami kau sura, pobi lo pola yang amye sura biar belu pula. Bahaya kemeni itu ina araya kesedi. Bahaya kemeni itu alungu sumbi lo tuaya le kamiu matang. Ida araya kesedi, ini mungkin tensi dahre. Dana tilat mari pihanya, suau lelu ye, suai tadiu koha jubiro tuanlu, jahre. Loka ma, tiraya kuwe ko jubiro jahre, dahat kuwe si. Jana di mendege ma we pemandu pione jahre kisah. Aku di ma bahaya kemni ye tu de, alungu suubiro tuaya de kamiu ma tauma. Di suau ji lelu ko pemandu ha, jubiro tuanlu jahre, hula. Ido ni itu ni do azio duga miko bahaya kemni itu ida araya kesedi. Betul ma nainci lumiau kune amye makuai kune amye na sini me. No tibi sura teni ma no dahu kujudwalo jari sebilo babiolo.
อัตตาระนาเมญิตาอาสรหรณนิริกิริราตีรอปุญญานิกิริราถะตีรอปุญญานิยอนิรินุกามิโกเนาะดีปัญญาศีริญญุญนาติงสีถาเรเนาะดีชวยโอยีเลลงหาอัตตาระนาเมญิตาบะดูเนมาปัตตะเสสะเดสรละเลไม่ศีอูอะคูดีมาตุศีตูเวกุศีโกเวบะดูเนมาไม่เสสะพูโซเรฉันนาทุกขะมิวโกยาจินไนนาดีกุโตกอมุเวศีก้าวนาดีเรมา เอาล่ะบูรณะมันปัตตะผู้กู้รู้กู้ไปไหมเอเสดกู้ใจตลอดสิมันพันดีกู้หาอสิสุดาได้ไหมอัตตาระนาเมญิตาสุดาเราพูดเนาะตุ้มยาโรเนี่ยมันปัตตะผู้มันเสสะผู้บูรณะลาโชโลเมียวดีที่ตัวเนาะอัตตาระนาเมญิตาอาสวะระนาเนรีเนาะตะโคเรตุ้มยาเรนั่งแทบอยู่ไปอยู่รู้เลยเมียวไม่ตีเอาอยู่รู้เลยเมียวนั่งจิ้มไปอยู่รู้เลยเมียว สุโลระอนุนี้เนี่ยเลยไปยูโรเมียวอาจารย์นี้เนี่ยเลยยูโรเมียวปัจจุบันมาเลยปัตตะเสสะเดลุไม่ใช่อู้เด้อาโกเสียก้าวเนี่ยสุดาอุปโอลิฮอมยาชอบไปอ่ะเบียวนะฮู้ล่ะปีศาจบ่ดีบูดาบูมีแต่บ่มีดีนั่นแหละบดีปีศาจบูดาอภิเษกก็เลยไปดีช่วยอุลิลงอ่ะเป็นไหมบูดาบูมีเด้อแต่เป็นยูดานยังโง่ยาลุตลอดกาลงเย่มีมีอะไรส่งอัตโตอัตเทยแต่เป็นยูพยาอภิเษกก็เลยไปดีช่วยอุลิลงอ่ะเว้ยเป็นไหมเด้อแล้วเราเชื่อพวกนู้น ช่วยอุลีลงสงอาชีตเราเมื่อนั้นเต็งสีทายาบีเนาะอีกเดือนปีดูอาทิตย์ทายาเรกุดอกอมุสุดุโรยส่วนตัดดีจังพยายามดีดูดีเมียนผู้ยามยันนิบังโอเลียนทุกเช้ามีหมอกผิวยาสีกงโตหูปัตนาอังสูผิวยากงยาตดีฉันเล่นสเปกเกอร์จังยากุปิสงดีดีเจ้าเบบีน่าสนใจชูปีกจาร์เรปรีดัดดูจันสีแดงโอเลเจสุมยาจิตมาเรลุพยอยนนอสไลปาร์เรชิมปรีดัมยาอารมณ์เมตตาพยอยชมพวยกาวเนปัวริโกปัยไซนัยจาวาเจชิม